အလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်ယေရှုနာမဖြင့်ကောင်းချီးပေးပါတယ်ဒီနေ့ပေးမယ့်အလင်းကောင်းစင်ကတာလာတဲ့သူရင်တင့်ရဲ့ယုံကြည်ခြင်းကို block လုပ်ထားတဲ့အရာပေါ့နော်တင့်ဘဝကိုမတိုးတက်အောင်နှကူနေရာမှာပဲနေအောင်တင့်ဘဝတည်ထက်တိုးတက်လို့မရအောင်တင့်ကို block ထားတဲ့ယုံကြည်ခြင်းပါရှိတယ်လေကိုယုံကြည်မှုကိုပြန်စစ်ဆေးပါအဲ့ဒီအမားကြောင့်ယုံကြည်မှုအမားကြောင့်တင့်ဘဝကိုဘယ်မှသွားလို့မရအောင်နော်ပါမဆက်လို့လို့မရအောင်တင့်ကို block ခါတာဖြစ်တယ်အတိကကတင့်ယုံကြည်ခြင်းဖြစ်ပါလေနံပါတ်1ကပါလဲဆိုရင်တာမမရှိရင်မဖြစ်ဘူးဆိုတော့ယုံကြည်ခြင်းဒီဝင်ဝင်ကငါမရရင်တော့မဖြစ်ဘူးဒီရာထူးမှငါမရရင်တော့မဖြစ်ဘူးဒီစီးပွားပြတ်သွားလို့တော့ငါမရဘူးငါဘဝပြတ်သွားနိုင်တယ်ဒီလူနဲ့ငါမပေါင်းလို့တော့မရဘူးဆိုတော့တင့်အသက်တာထဲမှာตุมะตามะไม่ชื่อไม่อยากพูดสู่ดาบาบาชื่อตะแลอะติ้งก็บล็อกท่าดาဖြစ်တယ်จนပြောပြမယ်ติไม่ชื่อလို့ไม่อยากดาพยาပဲရှိတယ်လူတော်များများကตีအလုတ်ပြုတ်သွားငါဘာလုတ်စားမလဲဆိုတော့အသွေးခေါ်တယ်အရန်ရှိတယ်เนาะကြောက်ကြတယ်ตีနိုင်ငံငါမငါမနေဘူးตีပွက်လက်မငါမရဘူးตีအလုတ်ငါပြုတ်သွားမယ်ဆိုငါဘာလုတ်စားမလဲဆိုတော့အသွေးခေါ်တယ်ကြောက်လူတွေဆိုးရင်ကြတယ်တကယ်တမ်းဆိုရင်ကျွန်တော်ပြောပြမယ်ဒီအလုတ်ပြုတ်သွားရင်ဒီလဆာမရှိတော့ရင်ဒီလူနဲ့ဒီမပေါင်းရတော့ဘူးဆိုရင်ตาရွေ့ကောင်းတဲ့လူตาရွေ့ကောင်းတဲ့လဆာဖះကပေးမယ်ตาရွေ့ကောင်းတဲ့ဝင်ဝင်ဖះကပေးမယ်ကျွန်တော်ပြောပြမယ်ဖះကတင့်ကိုตาရွေ့ကောင်းတဲ့နေရာပြင်ဆင်ထားတယ်ဆိုတော့ဒီမတိဘူးမယုံဘူးဆိုဖះကတင့်ကိုလှုပ်ခါလိမ့်မယ်တင့်ခြေဖြတ်လက်ဖြတ်လှုပ်ပြီးမှတင့်ကိုတွန်းပို့လိမ့်မယ်ဘာကြောင့်လဲဆိုရင်ဖះကတင့်အတွက်ตาရွေ့ကောင်းတဲ့ဝင်ဝင်ตาရွေ့ကောင်းတဲ့အလုတ်ตาရွေ့ကောင်းတဲ့အပေါင်းတင်းตาล้วยก้าวเนี่ยเนียก็พยาก็ปู่ฉินเนาะจ้าติ้งโกนี้မျိုးส่งเนี่ยขาทุ่งเลยตาဖြစ်တယ်ဒါကြောင့်မို့ကျွန်တော်ပြောပြမယ်ตาမမရှိမဖြစ်ဘူးဒီยาทุမရှိမဖြစ်ဘူးเนาะဒီဝင်ဝင်မရှိမဖြစ်ဘူးဒီအတင်းတော်မရှိမဖြစ်ဘူးဒီအတိုင်းဝဲမရှိမဖြစ်ဘူးဆိုတော့အသွေးခွာติ้งโก block လုပ်လိုက်တာဖြစ်တယ်ติ้งโกဘဲမှာตั้วလို့မရအောင်တော့ခတ်လိုက်တာဖြစ်တယ်အဲ့ဒါติ้งโกติ้งပြောတဲ့စကားဖြစ်တယ်พยาก็ติ้งโกတော့ခတ်တာမဟုတ်เนาะติ้งโกติ้งခတ်လိုက်တာဖြစ်တယ်နမနိကပါလဲဆိုရင်သူများပြောတဲ့စကားတချို့လူကသူတို့မအောင်မြင်ခဲ့လို့ယူကြုံးမရခဲ့တော့เนาะကျွန်တော်တခုခုလုပ်တော့မယ်ဆိုရင်အားမပေးဘူးမဖြစ်နိုင်ဘူးတုံငယ်ချင်းမလုံနဲ့မဖြစ်နိုင်ဘူးဒါမျိုးတွေကမဖြစ်နိုင်ဘူးမတန်ဘူးနားလေလားမလုံနဲ့เนาะနှစ်လူကเนาะတချို့လူကပြောနင်ကစာလဲမတတ်ဘူးအင်္ဂလိပ်စာလဲမတတ်ဘူးပွဲလဲမရနင်ပါလို့စားမလဲเนาะဒီအရာတွေကလေသူများပြောတဲ့စကားမှန်တယ်သူ့အတွက်မှန်တယ်သူရှုံးခဲလို့တင်းတင်းလဲရှုံးမှာပဲဆိုတဲ့အသွေးခေါ်သူကဝင်သွားတာဖြစ်တယ်။သူမအောင်မြင်လို့တင်းလဲမအောင်မြင်ဘူးဆိုတဲ့ရိုက်တွင်းချက်ကိုတင်းကိုရိုက်လဲတာဖြစ်တယ်။မယုံနဲ့ကျွန်တော်ပြောပြသူ့အတွက်ပဲမှန်တာတင်းအတွက်မမှန်ဘူး။မဖြစ်နိုင်ဘူးခက်တယ်နော်မလွယ်ဘူးနော်အာဒီအရာတွေကလေသူတို့ရဲ့သူတို့ရဲ့အမှန်တင်းရမှာမဟုတ်ဘူး။သူတို့မလုံနိုင်တိုင်းတင်မလုံနိုင်ဆရာမလို့ဘူးသူတို့ရှုံးတိုင်းတင်ရှုံးဆရာမလို့ဘူးသူတို့မအောင်မြင်တိုင်းတင်မအောင်မြင်ဆရာမလို့ဘူးသူများရဲ့အမှန်တရားကိုကိုယ့်ရဲ့အမှန်တရားလို့ခံယူပြီးတော့အသက်မရှင်နဲ့သူမရပေမဲ့ငါရတယ်ယုံငါနဲ့သူဖျားရှိတယ်ငါလုံရင်အောင်မြင်တယ်သူလုံလို့ရှုံးတယ်ငါလုံရင်မြတ်တယ်โอเคနော်သူလုံလို့ပြတ်တယ်ငါလုံရင်ကောင်းတယ်အေးဒီလိုမျိုးခံယူချက်ရှိရမယ်ဒါကြောင့်မို့သူများပြောတဲ့စကားကိုသတိထားပါတင့်ကိုတစိမ့်မခတ်စေနဲ့နော်นี่โลกกองมยกสังกุมเมลีเนาะปะเนาะสาจ้างเลยไม่ปี้ปุปั่วแล้วไม่ย่าปุเนาะสาแล้วไม่ตับปุเนาะนี่นี่ปงสาก็ต้งโลต้งสาโลไม่ย่าดีสกะฤอาโลลงกองเนี่ยเนี่ยเพลไปโอเคเนาะตะคามิปะนี่ปโยตัดแต่อตายวังเนี่ยปโยตัดแต่เสียตมะก็ปโยตัดแต่ไม่ยုံเนี่ยตีนยုံยินตีนไอ้ตายผิดตัวมั้ยโอเคเนาะแต่เจ้าตุเมียปโยเลยสกะโตตริทาไม่ยုံเนี่ยเนาะพยาปโยเลยสกะกูยုံป่ะพยากะป่ะปโยเลยကျန်းစာကငါ့ကိုခွန်အားနဲ့ပြည့်စုံစေတော့ခွတ်တော်အပြည့်ခတ်သိမ့်တော့အရာကိုငါတတ်နိုင်တယ်လို့ပြောတယ်လေယေရှုပါပြောတယ်တင်ယုံကြည်ချင်းရှိရင်တင်မလုံနိုင်တဲ့အရာတစ်ခုမှမရှိဘူးလို့ပြောတယ်ဒီနေ့ကျွန်တော်အသက်တာမှာကျွန်တော်ပြောပြမယ်ဖျားခင်နိုင်မဖြစ်နိုင်ဘူးဆိုတာဘာမှမရှိဘူးခဲရင်တယ်ဆိုတာဘာမှမရှိဘူးကျွန်တော်ပြောတင်ကခက်ခဲတယ်ဆိုတာတင်ရဲ့ယုံကြည်ခြင်းကြောင့်ကခက်လို့တင်ခက်တာတင်ယုံကြည်ခြင်းတေးတော့ကြောင့်တင်ခက်တာတင်ယုံကြည်ခြင်းကြီးလာဆိုဘာမှမခက်ဘူးဒီလောကကြီးထဲမှာ
ဒါကြောင့်ဒီနေ့ကျွန်တော်တင်တို့ကိုအားပေးချင်တာကတော့တင်တို့ကို block ပေါ့အတွေးခေါ်မှာတင်တို့ကိုတော့ခတ်တဲ့အရာကိုကျွန်တော်ဖြည့်ပေးချင်တယ်အဗရာဟမ်ငါအသက်ကြီးလာပြီးကလေးပြလို့ရမလဲနော်ဒါကသူ့ရဲ့နီလန်းဖြစ်တယ်သူ့အတွေးခေါ်ဖြစ်တယ်ဖခင်ကအသက်ကြီးနဲ့ကလေးရနိုင်တယ်တွေ့လားအသက်အချိန်တန်တဲ့ခါသူကလေးရလာတယ်ဟုတ်တယ်မဟုတ်လားဒါကြောင့်မို့တခါခါအဗရာဟမ်ကိုဖခင်ကကောင်းချီးပေးချင်တဲ့ခါမှာဆွဲထုတ်တယ်မိဘအတိုင်းဝန်းနဲ့ဆွဲထုတ်တယ်ဘာကြောင့်လဲသူတို့အသွေးခေါ်သူတို့ရဲ့ပုံစံကြသူတို့ရဲ့ပုံစံကြအသွေးခေါ်ကိုနော်မခံဖို့သူမကျွမ်းတဲ့တဲကန္တရကိုတွားခိုင်းတယ်ဘာကြောင့်လဲအမျိုးတွေကဆွဲချတတ်တယ်နော်တခုခုလှုပ်ပြီးဆိုရင်နေမဖြစ်နိုင်ဘူးမလုံနဲ့ပါညာတားတဲ့လူအများများတယ်ဒါကြောင့်သူ့ယုံကြည်ခြင်းကိုမြင့်တင်တဲ့နဲ့သူ့ကိုဆွဲထုတ်လိုက်တာဖြစ်တယ်ယေရှုကပြောလဲအကျဉ်သူဒီငှားနောက်လိုက်လို့ရင်းနဲ့မိဘအိမ်တားမရအကုန်လုံးကိုဆွမီငှားနောက်လိုက်ရမယ်အဲ့ဒါကပါလေဒီပါအကုံလုံးခြေဖြတ်လက်ဖြတ်လိုက်တာဖြစ်တယ်။တင်အားကိုရအားလုံးကိုဖြတ်ချပြီးတော့ဖျားကိုပင်အားကိုတတ်ဖို့တင်ယူတာဖြစ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်ပြောပြမယ်။ဒီနေ့ဒီသုံးချက်ကိုဒီမှတ်ထားပါ။ကိုကိုပြောတဲ့စကားသတိထား။နားလည်လား။ငါကအပြစ်သား။ငါကဘာမှအသုံးလို့မရတဲ့လူ။ကျွန်တော်ပြောပြမှာမနေ့ကအသုံးလို့မရတဲ့အရာကဒီနေ့အသုံးလို့မရဘူးလို့မဆိုလို့ဘူး။ Okay နော်။မနေ့ကဆိုးခဲ့တဲ့အရာကဒီနေ့ပြန်ဆိုးမယ်လို့မဆိုလို့ဘူး။ Okay နော်။ဒါကြောင့်မနေ့ကပြင်တုံးလို့မရခဲ့တဲ့အရာတွေရှုံးခဲ့တဲ့အရာတွေတင်ကယူမဆိုင်နေတော့ကယူမဆိုင်တဲ့အကုန်ဖြတ်โอเคเนาะဒီနေ့ကို့ဘွားကိုပြန်ဆနော်ယုံကြည်ခြင်းအတစ်နဲ့ပြန်ဆနော်ဒါကြောင့်မို့ကို့ကိုစကားပြောတဲ့အခါမှာအရေးကြီးတယ်သူများပြောတဲ့စကားကိုတတိထားโอเคเนาะနေ့လောကောင်ကတုံးစားလို့မရဘူးပညာမရှိဘူးပွဲမရှိဘူးအရင်းနှီးမရှိဘူးเนาะเนาะလူချစ်လူခင်မရှိဘူးနေ့မှာလူကြီးနဲ့မတီးဘူးเนาะဒီအရာတွေတတိထားကျွန်တော်ပြောပြမယ်ဘာမှမလို့ကျွန်တော်ဖះနဲ့ဘာမှမလို့ဒီစကားတွေကသူတို့အတွက်ပဲမှန်တယ်တင့်အတွက်မှမှန်ဘူးโอเคเนาะယုံကြည်ခြင်းရှိရင်တင်ကအခြေအနေဘယ်လိုပဲဖြစ်ဖြစ်တင်အောင်မြင်နိုင်တယ်โอเคเนาะတင်ဖះကောင်းချီးပေးနိုင်တယ်ယုတ်เนาะနံပါတ်3ဖះပြောတဲ့စကားကို focus လုပ်เนาะသူများပြောတဲ့စကားကိုကိုပြောတဲ့စကားသတိထားဖះပြောတဲ့စကားကို focus လုပ်အဲ့ချိန်ကျတော့ဖះနိုင်မဖြစ်နိုင်ဘူးဆိုတော့ဘာမှမရှိဘူးဒါကြောင့်ကျွန်တော်ပြောပြမယ်တီစီးပွားရင်မှမရှိဘူးလို့လုံးမလဲကျွန်တော်အရင်တော့ကစီးခန်းလုပ်ငန်းလုပ်ခဲ့တယ်နော်စီးခန်းသုံးခုဖွင့်ခဲ့တယ်ကျွန်တော်ဆရာဝန်တော့မဟုတ်ဘူးထိုင်းနိုင်ငံမှာစီးပွားရေးလုပ်တယ်ဒါပေမဲ့ကျွန်တော်စီးခန်းကသူများလိန်သွားတဲ့ခါမှာရှုံးသွားတဲ့ခါမှာဟာဒီစီးခန်းမှမရှိငါဘယ်လိုနေမလဲစီးခန်းနဲ့ပိုကောင်းတဲ့အလုပ်ဖျားပေးတယ်နော်အမှုတော်လုပ်ငန်းထဲမှာပါဝင်ရတယ်လူတွေကအစီခံရတယ်နော်အတင်းတော်လုပ်ငန်းတွေလုပ်ရတယ်အဲ့အချိန်မှာလှုပ်တဲ့ခါမှာကစီးခန်းနဲ့ပိုကောင်းတယ်နော်ဖျားကောင်းကြီးကပိုပေးတယ်ဟာဒီနေ့ကျွန်တော်မလှုပ်တော့အတင်းတော်လုပ်ငန်းမှာကျွန်တော်မလှုပ်တော့ဘူးကျွန်တော်ထွက်လာပါကျွန်တော်မှရာထူးတယ်မရှိဘူးအတင်းသားလည်းတရားမှမရှိဘူးဆန်ဒေးကျရင်အလူငွေတော့ကောက်ရမှမတရားမှမရှိဘူးဟုတ်တယ်မလားဒါပေမဲ့ဒီနေ့ကြည့်ဖခင်ကကျွန်တော်ကိုလေတာမမရှိငါဘယ်လိုလုပ်မလဲဆိုတာမဟုတ်ဘူးကြည့်ပူကောင်းတဲ့နေရာသူပို့တော်ပေးတယ်ဒီနေ့ကျွန်တော်ပူကောင်းတဲ့အလုပ်နော်ကျွန်တော်ပြောပြမယ်တခါခါဖခင်ကလည်းတင့်ကိုခြေဖြတ်လက်ဖြတ်လုပ်ရင်လေနားလည်လားရာထူးတွေပြုတ်နားလည်လားအလုပ်တွေပြုတ်နေရာပြောင်းခိုင်းရင်လေဖခင်ကတင့်ကိုတာ၍ကောင်းတဲ့အရာပြင်ဆင်ထားပြီးလို့ယုံကြည်ပါ။ Okay เนาะယုံကြည်ပါ။ဒါကြောင့်မို့ကိုကိုကိုတော့မခတ်နဲ့နားလည်လား။ဒီနေရာပဲနေရမယ်။ဒီနိုင်ငံသားပဲဖြစ်ရမယ်။ဒီအလုပ်ပဲငါလုပ်ရမယ်။ဒီအလုပ်ကမရှိတော့ငါအလတ်တချားလုပ်မလုပ်နိုင်ဘူး။ငါအသက်လက်ကြီးလာပြီ။အသက်ဆိုနံပါတ်ပဲမကြောက်နဲ့မကြောက်နဲ့။အသက်ကြီးလာပြီးအလုပ်ပြုတ်မှမကြောက်နဲ့နားလည်လား။ဘဝကိုအစ်အမေးနေ့တိုင်းစလို့ရတယ်။အသက်ကြီးလည်းစလို့ရတယ်။ Okay เนาะအလုပ်ပြုတ်မှမကြောက်နဲ့နေရပြောင်းရမှမကြောက်နဲ့ဖခင်ကတင့်ကိုခေါ်တဲ့အခါမှာလေတခါခါတင့်ကိုခေါ်တဲ့အခါမှာတင်မတိတော့ကြောင့်နှီးမျိုးစုံနဲ့တင့်ကိုကန်ထုတ်လိုက်တာအလုပ်ရှင်ကတင့်ကိုအလုပ်မောင်းထုတ်လိုက်တာနားလည်လားဘာကြောင့်တင်မတိလို့လေတင်ကမြင်းလားလို့အနေလို့နော်မြင်းလားလို့ပညာမဲ့တော့ကြောင့်ဖခင်ကလေနှီးမျိုးစုံနဲ့တင့်ကိုကန်ထုတ်လိုက်တာဘာကြောင့်လဲကောင်းတဲ့အရာဖခင်ကပြင်ထားတာဖြစ်တယ်ဒါကြောင့်ဒီမှာရှိတဲ့ယုံကြည်သူများကျွန်တော်အားပေးခြင်းနဲ့တင့်ယုံကြည်ခြင်းကိုစစ်ဆေးပါတခါခါလေးတင့်ယုံကြည်ခြင်းကတင့်ကိုဒုက္ခပေးတယ်โอเคเนาะတင့်ရဲ့မာယူနဲ့ယုံကြည်ခြင်းမှုကြောင့်တင့်ကိုဒုက္ခပေးတယ်ဘယ်မှခရီးမရအောင်တော်တယ်တင့်ကိုတည်ထက်တိုးတက်လို့မရအောင်เนาะတည်ထက်တဲ့တိုးတက်လို့မရအောင်တင့်ကို block လုပ်ရတာဖြစ်တယ်ဒီအရာကိုတင်ဖြီလိုက်မယ်ဆိုရင်လွတ်ချင်းရမှာဖြစ်တယ်ဒါကျွန်တော်ယုံကြည်တယ်ကျွန်တော်အသက်တာဟာဖခင်နဲ့အတွေ့အကြုံများစွာကျွန်တော်ဘာမှရှုံးမှမကြောက်ဘူးအခုကျွန်တော်တုံညဘဝပြင်ရအောင်လဲကျွန်တော်အစ်စ်ပြန်ဆနိုင်တယ်ဘာကြောင့်လဲကျွန်တော်တည်တယ်ကျွန်တော်ကိုးကွယ်တဲ့ဖခင်ကလေအယယာတတ်နိုင်တယ်ကျွန်တော်အတွက်အကောင်းဆုံးပြင်ဆင်ထားကျွန်တော်ယုံကြည်တယ်ကျွန်တော်ဖခင်ကိုယုံကြည်တယ်ကျွန်တော်မချောက်ဘူးအလုပ်ပြုတ်မှမချောက်ဘူးဝင်ဝင်မရှိမှမချောက်ဘူးနားလည်လားသူငယ်ချင်းနဲ့ခွာရမှမချောက်ဘူးနော်လှုပ်ဖို့ဆောင်ဖက်သွင်းနေလမ်းခွာရမှလည်းမချောက်ဘူးဘာကြောင့်လဲဆိုရင်ကျွန်တော်ကဖခင်နဲ့တွားတတ်တဲ့အခါမှာအယံဝင်ပေါ်တယ်ဒါကြောင့်ကျွန်တော်ပြောပြမယ်နော်တင်းရအသွေးခေါ်အရေးကြီးတယ်နော်အသွေးခေါ်
စစ်ဆေးပါလို့ဒီနေ့ကျွန်တော်အားပေးရှင်နေเนาะဒါကြောင့်မိုးတင်းကို block တင်းကိုမတိုးတက်အောင်မအောင်မြင်အောင်เนาะဒီထက်ကောင်းတဲ့အရာမရအောင်တင်းကိုတော့ခတ်ထားတဲ့အရာကတင်းရဲ့ယုံမာယွန်းတဲ့အသွေးခေါ်ဖြစ်တယ်လို့ဒီနေ့ကျွန်တော်အားပေးရှင်နေအဲ့ဒီငယ်သား၃ယောက်လဲသူ့ရဲ့ကြောက်ရွံ့တော့ကြောက်ကြောက်တဲ့စိတ်ကြောက်သူ့ရဲ့စင်ချေကြောက်သူ့ကိုတော့ခတ်ပေးတာဖြစ်တယ်ဒါကြောင့်ဒီနေ့ဒီမှာရှိတဲ့သူများအလင်းပေးရှင်မနော်အလင်းရကြပါစေယေရှုနာမဖြစ်ကောင်းချီးပေးပါတယ်